ဖီးရပြိတ္တများမင်္ဂလာပါရှင်။ရှမ်းပြည်နယ်နဲ့ရှမ်းတိုင်းရင်းသားများရဲ့အထင်ကြီးပွဲတော်တစ်ခုဖြစ်တဲ့အင်းလေးဖောင်တော်ဦးဖီးရပွဲတော်ကိုအင်းလေးကမှစီကားတိုက်မြိုက်စွာကျင်းပလျက်ရှိပါတယ်။နှစ်စဉ်ကျင်းပမည်ဖြစ်တဲ့ဖောင်တော်ဦးဖီးရဒေသစာရီလှည့်လည်ကြွချီပူဇော်ခံပွဲကိုကိုဗစ်ကပ်ရောဂါကြောင့်၃နှစ်တာရပ်နားထားခဲ့ရပါမယ်။ဒီနေ့မှာတော့နိုင်ငံတော်ကဖျားဖို့ပြည်သူတွေနဲ့ကမ္ဘာလက်ခီးသည်တွေလာရောက်ကြပြီးတော့စီကားတိုက်မြင့်စွာကျင်းပနေရပဲဖြစ်ပါတယ်။အင်းလေးဖောင်တော်ဦးရွှေရှင်တော်မြတ်လေးစုဟာသတင်းကျွတ်လဇန်တရအောက်တိုဘာ15ရက်နေ့နက်ပိုင်းကနေစတင်ပြီးတော့သတင်းကျွတ်လပြည့်ကျော်3ရက်နိုဝင်ဘာ1ရက်နေ့အထိဒေသစာရီလှည့်လည်ကြွချီအပူဇော်ခံမှာဖြစ်ပါတယ်။ဒီနှစ်မှာလည်းရုပ်ရှင်တော်မြတ်လေးစုဟာအစင်လာတိုင်း22ဌာနကိုဒေသစာရီလက်လက်ပူဇော်ခံလျက်ရှိပြီးတော့ရွက်ဝေးရက်နီးမှာလာရောက်ဖူးမြော်သူများနဲ့စီကားလျက်ရှိပါတယ်။အင်းလေးဖောင်တော်ဦးဖျားပွဲနဲ့အတူအင်းသားရိုးရာမြို့သားရာကျော်လေးပြိုင်ပွဲမြို့သား၄ကျိတ်၆ယောက်လေးပြိုင်ပွဲအမျိုးသမီး၂ကျိတ်၆ယောက်လေးပြိုင်ပွဲနဲ့အမျိုးသား2ကျိတ်လေးပြိုင်ပွဲတွေကိုလည်းကျင်းပသွားမယ်လို့သိရပါတယ်။ဒီကနေ့ဟာဗုဒ္ဓဘာသာဝင်များရဲ့နေထူးနေ့မြတ်ဖြစ်တဲ့သတင်းကျွလပြည့်နေ့အပိဓမ္မာအခါတော်နေ့မှာကျင်းပလျက်ရှိတဲ့အင်းလေးဖောင်တော်ဦးရွှေရှင်တော်မြတ်များရဲ့ဒေသစာရီလှည့်လည်ပူဇော်ခံပွဲကိုတင်ဆက်ပေးလိုက်ရပါတယ်ရှင်။